င်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနမ်ဆန်မြို့ဟာ2012ခုနှစ်နောက်ပိုင်းတကြော့ပြန်ဖြစ်ပွားခဲ့တဲ့ပြိပခ္ခတွေကြားမှာမြမတက်မတော်နဲ့တန်းအမျိုးသားလွမြောက်ရဲ့အဖွဲ့ TNN တို့လှုပ်ရှားပြီးတိုက်ပွဲအပြင်းထန်မကြာခဏဖြစ်ပွားတဲ့ဒေသဖြစ်ပါတယ်။ဒါကြောင့်ဒေသခံတွေရဲ့အဓိကမျှော်လင့်ချက်ဟာနေမြေငြိမ်းချမ်းရေးဖြစ်တယ်လို့ဆိုပါတယ်။အဓိကကျွန်တော်ပြောချင်တာကဒီလူထုရဲ့ကျွန်တော်တို့ကွင်းစင်ခဲ့တဲ့ရောက်ခဲ့တဲ့ကြေးရွာတွေလူထုရဲ့တင်ပြချက်အပေါ်မှာမူတည်ပြီးတော့အဓိကတော့သူတို့ငြိမ်းချမ်းရေးပေါ့ငြိမ်းချမ်းရေးမရှိဘဲနဲ့ဒေသတည်ငြိမ်ရေးမရှိဘဲနဲ့တရားဥပဒေမရှိဘဲနဲ့ဘဝလုံခြုံမှုအမခံချက်မရှိဘဲနဲ့ကြံတဲ့လမ်းပါဆက်တရေးတွေဖွံ့ဖြိုးရေးတွေမီးတွေတရားတွေအဲ့ဒီဟာတွေကဘလို့ခေါ်မလဲသူကလွှမ်းမိုးမှုလုံခြုံမှုမပေးနိုင်တဲ့အနေထားမှာဆိုတော့အဓိကဥစားပေးရအဲ့ဒီငြိမ်းချမ်းရေးနဲ့ဒေသတည်ငြိမ်ရေးကိုအဓိကထားတင်ပြလာတာတွေ့ရတယ်ဒါအပြင်နမ်ဆန်မြို့နယ်ဝင်းကျင်မှာတိုင်မိုင်းနင်းမိုင်းမြင်းမြုံမိုင်းအပါအဝင်မိုင်းမျိုးစုံရှိနေပြီးမိုင်းထီလို့တေဆုံးရသူနဲ့ကိုလက်အင်ကာဆွတ်လွတ်လိုက်ရသူတွေတစ်နှစ်မှာ15ဦးထက်မနည်းရှိနေတာပါဒါကြောင့်သူတို့ရဲ့ဘဝလုံခြုံရေးအတွက်စဉ်းစားပေးမဲ့ကိုယ်စားလှယ်ကိုလည်းမျှော်လင့်နေကြပါတယ်ဒီစစ်ပွဲကြောင့်ဒီအမျိုးသမီးတွေကကိုယ့်ရဲ့ဘဝရေးလုံခြုံမှုလားတခုခုကြောင့်ကိုယ့်ရဲ့မိသားစုလုံးချုံဒီအမျိုးသမီးစိတ်ပိုင်းကပို့ပြီးတော့တွေးပေးရတာရှိတယ်အဲ့တို့ကတော့အခက်ခဲများကြီးဖြစ်တာပေါ့ရှိသေးတာပေါ့ဖြစ်သေးတာပေါ့အဲ့ဒီဒီစစ်ပွဲကြောင့်ပဲဖြစ်ဖြစ်ဒီခက်ခဲနေတဲ့ဒေတာဖြစ်တဲ့အတွက်လည်းဖြစ်တယ်ပြီးရင်လူမှုရေးစီးပွားရေးလက်မှတ်ဆက်တွေရေးအရာတော့၎င်းအခက်ခဲတော့ရှိသေးတာပေါ့နော်ကျွန်မအနေနဲ့ကတော့ဘယ်လိုပြောမလဲဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လူတိုင်းကအမျိုးသမီးတွေမကဘူးအမျိုးသားဒီကလေးခွင်းကြီးကစားဒီတက်လာမဲ့၅နှစ်ကို၅နှစ်မှတစ်ခါရရှိတဲ့ကိုယ့်ရဲ့အခွင့်အရေးကိုမဆုံးရှုံးဖို့ဒီ၅နှစ်အတွင်းကိုယ့်ကိုအကျိုးပြုမဲ့ကိုယ်စလဲလောင်းကိုရွေးချယ်ပြီးတော့တင်းမြောက်စဉ်းစားပြီးတော့တင်းမြောက်စေခြင်းနဲ့ဒါကြောင့်ပြီးခဲ့တဲ့လပိုင်းတွေကနေမြေလုံခြုံရေးအတွက်ဆိုပြီးနမ်ဆန်မြို့ပဝင်းကျင်ကိုတက်မတော်တက်ရင်တွေတိုးချက်ဆေးလွတ်ခဲ့တာရှိပါတယ်။အဲ့ဒီလိုတက်ရင်တွေတိုးချက်ဆေးလွတ်လာတဲ့အတွက်တိုးလာတဲ့တက်မတော်သားတွေကြောင့်ရွှေပြောင်းမဲဆန္ဒရှင်တွေများလာပြီးမဲရလက်ပြောင်းလဲသွားမှာကိုကိုယ်စားလှယ်လောင်းတွေကစိုးရိမ်နေကြပါတယ်။အဓိကတော့ကျွန်တော်တို့ဒီမဲဆန္ဒနယ်တွေမှာဒီမဲပေးပိုင်ခွင့်ဒီတက်မတော်သားတွေထပ်တိုးလာတဲ့အပေါ်မှာကျွန်တော်တို့ဥပမာပြောရမယ်ဆိုရင်ဒါဖျားကြီးမဲကျေအောင်စုပေါ့နော်အမဲယုံမှာဆိုရင်ရခင်ကဖျားကြီးမဲယုံမှာဆိုရင်800ကျော်ရှိတယ်အခုဒီတမတော်သားတွေထပ်တိုးလာတဲ့အခါကျတော့ဒါ900ကျော်သွားတယ်ဒါဒီအကြမ်းဖျင်း60လောက်ပိုးလာတဲ့အနေအထားတွေရှိတယ်ပေါ့နော်အဲ့ဒီအမှာကျွန်တော်တို့ကိုယ်စလဲလောင်းနေကျွန်တော်တို့အဆိုးရင်နာကကျွန်တော်တို့ဟိုကျွန်တော်တို့ပြိုင်ဖက်ပါတီနဲ့ဒီဘလော့ခ်အမလဲလဲပဲရှိတဲ့အနေအထားကနေဒီမှာ50 60ထပ်တိုးလာတဲ့အခါကျတော့မဲရလာအနိုင်ရှုံးကကွာဟသွားမှာကွာဟသွားနိုင်တယ်ပေါ့နော်အဲ့ဒီအပေါ်မှာတော့ကျွန်တော်တို့အနေငယ်တော့အစိုးရမှုရှိတယ်အဲ့ဒီမဲသူတို့မဲကလွတ်လပ်မှုအပွင့်လင်းမှုဒီလွတ်လပ်တဲ့မဲဆန္ဒဟုတ်မဟုတ်ကျွန်တော်တို့လည်းမသိနိုင်ဘူးလေဆိုတဲ့အခါကျတော့တကယ်သူတို့လွတ်လပ်တဲ့မဲဆန္ဒအတိုင်းအသေးကြမဲတပြားကိုသူတို့ကြိုက်တဲ့နေရာသူတို့ထဲခွင့်ရှိတယ်ဆိုရင်တော့ကျွန်တော်တို့အစီလည်းရောက်ရင်ရောက်သွားနိုင်တယ်ပဲနော်အာကျွန်တော်တို့ပြိုင်ဖက်စီလဲရောက်ရင်ရောက်သွားနိုင်တယ်ဒါတော့လွတ်လပ်မြတ်တာပါဗောနော်အာဒီလိုမှမဟုတ်ဘဲနဲ့ဖီအားကြောင့်တို့ကပါတီတစ်ခုခုကိုပဲတက်ကက်ထားပြီးတော့တို့ကမဲပေးမယ်ဆိုရင်ကျွန်တော်တို့အတွက်ကရွက်ကပွဲရလာအနိုင်ကနေလဲအရှုံးဖြစ်သွားစေတယ်ဒီဟာတော့တခုတော့ဒါဆိုရင်ဆရာလို့ပြောလို့ရတယ်ဗောနော်2015ခုနှစ်ကနမ်ဆန်မြို့နယ်အတွင်းမှာ NLD ပါတီကမဲရလက်9000ကျော်နဲ့ဒုတိယနေရာကနေတအန်းပလောင်အမျိုးသားပါတီ TMP ကိုရှုံးနေနေတာဖြစ်ပါတယ်။လန်ဒါးတွေလျှက်စစ်မီးတွေရဖို့ထက်လက်ရှိအချိန်ထိမဖြည့်ရှင်းပေးနိုင်သေးတဲ့ငင်းချမ်းရေးကိုရအောင်အရင်လုပ်ပေးဖို့ပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနမ်ဆန်မြို့နယ်အတွင်းကမဲဆန္ဒရှင်များကတောင်းဆိုနေကြတာပါ။အဓိကငင်းချမ်းရေးရကြချင်းနေရှင်။မီးနဲ့လမ်းကတော့တိတ်မဟုတ်သေးဘူးရှင်။အဓိကတော့ငင်းချမ်းရေးပဲဘယ်နေရာပဲတော့သူတို့အဲ့လာပဲတင်ပြလဲရှင့်ရှင့်အဲ့လာပို့ပြီးမင်းကလေးကပို့ပြီးတခွန်းရောက်လဲရှင့်ဟိုကလေးငယ်နဲ့ဆိုတော့ပေါက်ပေါက်ပါပါမဟုတ်ဘူးရှင့်ငင်းချရေးရအောင်ပ
ဗပောင်းဆောင်ကပါဝင်ရမှာဖြစ်ကြောင်းနဲ့ USTV အနေနဲ့လည်းမဲဆန္ဒရှင်ပြည်သူတွေတောင်းဆိုထားတဲ့ငင်းချမ်းရေးကိုပဲအဓိကထားဆောင်ရွက်သွားမှာပါလို့မဲဆန္ဒနဲ့အမှတ်နဲ့နမ်ဆန်မြို့နယ်အတွင်းကနေဝင်ရောက်ရှင်ပြိုင်မဲ့ဦးခန်းဦးကပြောပါတယ်သူတို့ကြတော့အဓိကကြတော့အဲ့ဒီငင်းချမ်းရေးပါပဲတန်နဲ့ဟာကြတော့ဒေတာပြင်းပြပြီးပေါ့လေနော်ငင်းချမ်းရေးရအောင်ကြတော့ဘက်ပေါင်းစုံကလည်းပါဝင်ရမှာပေါ့လေနော်ဘက်ပေါင်းစုံပါမတာနဲ့ဥမာဆိုလိုတာပြည်သူတွေရဲ့အမျိုးသမီးရေးရာတွေရဲ့ပြီးတော့ဟိုတန်ခါတော်တွေလေအဲ့ဒါလည်းအားလုံးပါမှာအင်ပြေသွားမယ်လို့ကျွန်တော်ထင်နေပါတယ်နော်လာမယ့်နိုဝင်ဘာလ၈ရက်နေ့ရွေးကောက်ပွဲအတွက်နမ်ဆန်ကနေဝင်ရောက်ရှင်ပြိုင်ကြမဲ့ပါတီ၄ခုနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်းတဦးရှိပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD တအံပလောင်အမျိုးသားပါတီ TMB ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ညွညွသောဒီမိုကရက်တစ်ပါတီ UTP တို့ဖြစ်ပါတယ်။နမ်ဆန်မြို့နယ်အတွင်းမှာကျေးရွာအုပ်စု33စုနဲ့ရက်ွက်ကျေးရွာပေါင်း130ကျော်မှာလူဦးရေ9000ကျော်နေထိုင်ကြပါတယ်။အများစုကတအံပလောင်တိုင်းရင်းသားတွေဖြစ်ပြီးဆိုပါလူဦးရေထဲဆန္ဒမဲပေးပိုင်ခွင့်ရှိသူ၄000ဝန်းကျင်ရှိကြောင်းသိရပါတယ်ရှင်။